အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ယခုပြောပြမယ့်အကြောင်းအရာကတော့မွေးမြူရေးကဏ္ဍမှာခေတ်စားလာတဲ့မွေးမြူနည်းစနစ်၃ခုအကြောင်းဖြစ်ပါတယ်မွေးမြူရေးကဏ္ဍမှာထူးခြားတဲ့မွေးမြူထုတ်လုပ်ပုံနည်းစနစ်တွေပေါ်မူတည်ပြီးအဲ့ဒီမွေးမြူနည်းတွေကိုနာမည်ပေးလေ့ရှိကြပါတယ်အခုနောက်ပိုင်းနိုင်ငံတကာမွေးမြူရေးလောကမှာလူပြောများလာတဲ့မွေးမြူနည်းစနစ်၃ခုရှိနေပါတယ်အဲ့ဒီစနစ်၃ခုဟာလက်ရှိမှာရောအနာဂတ်မွေးမြူရေးကဏ္ဍမှာပါမရှိမဖြစ်အသုံးပြုလာကြရမှာမို့မိတ်ဆက်တင်ပြပေးလိုပါတယ်အဲ့ဒီသုံးနည်းစလုံးဟာပရိဇီဝစေရင်ပါမှုကိုတိုက်ဖြတ်ဖို့အဓိကရည်ရွယ်ထားတဲ့မွေးမြူနည်းစနစ်တွေပဲဖြစ်ပါတယ်။အဲ့ဒါတွေကတော့ Risk without antibiotics No antibiotics ever No human antibiotics တို့ပဲဖြစ်ပါတယ်။ Risk without antibiotics ဒီနည်းလမ်းကတော့တရိတ်ဆန်လေးတွေမွေးမြူရေးခြံကိုစတင်ရောက်ရှိချိန်ကစတင်ပြီးအသားအဖြစ်ထုတ်လုပ်တဲ့အချိန်ထိမွေးမြူထုတ်လုပ်နေတဲ့ကာလတစ်လျှောက်လုံးပရိဇီဝစေဝါပိုးတက်ဆေးတွေကိုလုံးဝမသုံးဆွဲဘဲမွေးမြူထုတ်လုပ်တဲ့နည်းစနစ်ဖြစ်ပါတယ်။ဥပမာအားဖြင့်အသားတိုးချက်တွေမွေးမြူမယ်ဆိုရင်ရသားချက်ပေါက်ပွားကနေဈေးကွက်တင်ပြီးထုတ်ရောင်းချိန်ထိပရိဇီဝစေဝါလုံးဝတိုက်ကြွေးခြင်းထိုးနှံခြင်းမပြုဘဲမွေးမြူတာပါ။အစာထဲမှာလည်းပရိဇီဝစေဝါထည့်သွင်းအသုံးပြုခြင်းမရှိပါဘူး။ဒါပေမဲ့ကြက်ကလေးရဲ့မိဘတွေကိုမွေးမြူထားတဲ့မျိုးချံနဲ့ဖောက်ဆက်တွေမှာတော့လိုအပ်ရင်ပရိဇီဝဆေးဝါးတွေကိုအသုံးပြုမှာဖြစ်ပါတယ်။ဘလို့ပဲဖြစ်ဖြစ်ဒီနီလန်းနဲ့ထုတ်လုပ်နိုင်မယ်ဆိုရင်ပရိဇီဝဆေးရင်ပါမှုကိုရှော့ချပြီးတဖြည်းဖြည်းတိုက်ဖြတ်လာနိုင်မှာဖြစ်တယ်လို့အသားနှုတ်ဥတွေထဲမှာပရိဇီဝဆေးကျွင်းတွေကြန့်ရှိပြီးစားသုံးသူတွေကိုဒုက္ခပေးနိုင်တဲ့အနေနဲ့လည်းရောကြသွားမှာသိချပါတယ်။တစ်ချိန်တည်းမှာမွေးမြူသူတွေအနေနဲ့ပရိဇီဝဆေးဝါးတွေအတွက်ကုန်ကျစရိတ်ကိုရှော့ချနိုင်မှာဖြစ်ပါတယ်။ဒါပေမဲ့တစ်ဖက်မှာလည်းမွေးမြူရေးတိရစ္ဆာန်တွေစီးယောဂပိုးမွားတွေကြာရောက်လာတဲ့အခါပရိဇီဝဆေးဝါးကူညီမရနိုင်တာမို့ဆုံးရှုံးမှုပုံများနိုင်တဲ့စိန်ခေါ်မှုကရှိနေပြန်ပါတယ်။နောက်ပြီးပိုဆိုးတာကဒီနီလန်းကိုအသုံးပြုတဲ့အခါပရိဇီဝဆေးဝါးရှော့ချသုံးဆွဲတဲ့အလေးအကျင့်ကောင်းကိုထုတ်လုပ်သူအဆင့်တစ်ဆင့်ကပဲလိုက်နာကျင့်သုံးရတယ်လို့ဖြစ်နေတာကသိပြီးမမြတ်တလဘူးလို့ဆိုရမှာပါ။မမြတ်တတနဲ့ဒီနီလန်းကိုအသုံးပြုခြင်းနဲ့ဆိုရင်တော့ဒီနီးနဲ့မွေးမြူတဲ့တိရစ္ဆာန်တွေကရရှိတဲ့အမျက်ဆုံးကိုခွဲဝေရမှာဒီနီလန်းကိုတကယ်လိုက်နာရတဲ့မွေးမြူသူတွေအတွက်အမျက်ဆုံးပုံမရရှိစေဖို့လိုအပ်ပါတယ်။ No antibiotics ever ဒီစနစ်မှာတော့တိရစ္ဆာန်လေးတွေရဲ့တက်တန်းတစ်လျှောက်လုံးမှာပရိဇီဝပိုးသက်ဆေးတွေကိုလုံးဝအသုံးမပြုဘဲမွေးမြူထုတ်လုပ်တာဖြစ်ပါတယ်။မွေးမြူရေးထုတ်ကုန်ရဲ့တန်ဖိုးကွင်းဆက်တစ်လျှောက်လုံးမှာပါဝင်တဲ့အဆင့်တိုင်းဟာပရိဇီဝဆေးဝါးတွေကိုလုံးဝအသုံးမပြုရပါဘူး။မျိုးချံကစတင်လို့ကြက်သားဖြစ်ပြီးစားသုံးသူတွေပစက်ထဲရောက်တဲ့အချိန်ထိပရိဇီဝဆေးဝါးကိုလုံးဝအသုံးမပြုတဲ့နီလန်းဖြစ်ပါတယ်။ဒီနီလန်းဟာဖွံ့ဖြိုးပြီးနိုင်ငံတွေအတွက်ဖြစ်နိုင်ခြေရှိပေမဲ့ဖွံ့ဖြိုးဆဲနိုင်ငံတွေမှာတော့စိန်ခေါ်မှုကြီးမားတဲ့နီလန်းတရက်ဖြစ်ပါလိမ့်မယ်။အဓိကတော့ကုန်စည်တန်ဖိုးကွင်းဆက်တစ်လျှောက်လုံးကိုစောင့်ကြည့်ကြက်မှတ်ထိန်းချုပ်ပေးမဲ့အာဏာပိုင်အဖွဲ့အစည်းတွေတက်ခွဲဆန်းသက်မှုတွေစနစ်တွေငွေကြေးအရင်းနှီးတွေလုံလုံလောက်လောက်နဲ့ဆောင်ရွက်ရမှာဖြစ်ပါတယ်။နောက်ပြီးမွေးမြူရေးချံတချံချင်းအတိုင်းအတာနဲ့ဆောင်ရွက်လို့မရပဲဒေတာတစ်ခုချင်းနိုင်ငံတနိုင်ငံချင်းစသည်ဖြင့်စနစ်တစ်ခုလုံးကြဲကြဲပြန့်ပြန့်ဆောင်ရွက်မှလက်တွေ့ကြတဲ့ရလဒ်ကိုရရှိနိုင်မှာပါ No human antibiotics ဒီနီလန်းကတော့ကုန်စည်ကွင်းဆက်ရဲ့ဘယ်အဆင့်မှဖြစ်နေနေလူသားတွေမှာအသုံးပြုနေတဲ့ပရိဇီဝဆေးဝါးတွေကိုအသုံးမပြုတဲ့နီလန်းပဲဖြစ်ပါတယ်တကယ်တော့ဒါဟာဘယ်နိုင်ငံမဆိုအခုချက်ချင်းစတင်အကောင့်ထဲပေါ်ရမယ်မွေးမြူနည်းစနစ်တရက်ဖြစ်ပါတယ်လူသားတွေအသုံးပြုနေတဲ့ပရိဇီဝဆေးဝါးတွေကိုမွေးမြူရေးမှာအသုံးပြုနေခြင်းအပြင်အဲ့ဒီပရိဇီဝဆေးဝါးတွေအပေါ်ယောဂပိုးမွားတွေကယဉ်ပါလာကြမှာဖြစ်ပါတယ်အဲ့ဒီဆေးယဉ်ပါမှုဆိုတဲ့အစွမ်းတက်တီတွေဟာလူသားတွေမှာကူးစက်တဲ့ပိုးမွားတွေစီကိုလည်းရောက်ရှိသွားနိုင်ပါတယ်ဒါကြောင့်လူသားတွေကိုပါပရိဇီဝဆေးဝါးတွေနဲ့ကူးတရခက်ခဲလာမှာဖြစ်ပါတယ်ဒါကြောင့်ဒီနီလန်းရဲ့အဓိကရည်ရွယ်ချက်ကမွေးမြူရေးသုံးပရိဇီဝဆေးဝါးနဲ့လူသုံးပရိဇီဝဆေးဝါးကိုခွဲခြားသတ်မှတ်လိုက်ပြီးလူမာသုံးတဲ့ပရိဇီဝဆေးဝါးတွေကိုမွေးမြူရေးမှာမသုံးဆွဲဖို့တားမြစ်နိုင်အောင်ပဲဖြစ်ပါတယ်။ဒါကမဖြစ်မနေစားလုပ်တဲ့အနေထားပေမဲ့လူသုံးပရိဇီဝဆေးဝါးအားလုံးကိုမွေးမြူရေးမှာလုံးဝအသုံးမပြုဖို့ဆိုတာကလည်းတိတ်တော့မလွယ်ကူလာပါဘူး။ဒါကြောင့်နိုင်ငံတော်များများကဒီနီလန်းကိုပဲနည်းနည်းအဆင့်လျော့ပြီးကျင့်သုံးကြပြန်ပါတယ်။လူတွေမှာအလွန်ရေးကြီးပြီးမဖြစ်မနေအသုံးပြုရတဲ့ပရိဇီဝဆေးဝါးတွေအသက်ကယ်ဖို့အလွန်ရေးကြီးတဲ့ပရိဇီဝဆေးတွေကိုပဲမွေးမြူရေးလုပ်ငန်းတွေမှာအသုံးမပြုဖို့စတင်ပြီးတက်မြက်လာကြတာဖြစ်ပါတယ်မြန်မာနိုင်ငံမှာလည်းအဲ့ဒီစနစ်ကိုပဲကျင့်သုံးနေတာဖြစ်ပါတယ်အနှစ်ချုပ်မွေးမြူရေးကဏ္ဍဟာပရိဇီဝဆေးရင်ပါမှုကိုတိုက်ဖြတ်ဖို့အဓိကကြတဲ့ကဏ္ဍတစ်ရပ်ဖြစ်ပါတယ်အဲ့ဒီလိုဆေးရင်ပါမှုကိုတိုက်ဖြတ်ရမှာပရိဇီဝဆေးရှော့ချသုံးဆွဲမှုကလည်းအဓိကနေရာကပါဝင်နေပါတယ်ပရိဇီဝဆေးရှော့ချသုံးဆွဲမှုဟာမွေးမြူရေးကဏ္ဍအနေနဲ့မဖြစ်မနေရှောက်လန်းရမယ့်ခရီးပဲဖြစ်ပါတယ်အဲ့ဒီခီးကိုအချိန်နဲ့ပန်းနိုင်ရအောင်သွားဖို့မဖြစ်နိုင်ပါဘူး။ဒ
ဒါပေမဲ့တဆင့်ချင်းစီရှောက်လန်းရမှာပါလက်တလုံးမှာတော့အရေးကြီးလူသုံးပတိဇီဝဆေးဝါးတွေကိုမွေးမြူရေးကဏ္ဍမှာအတုံးမပြူပဲရှောင်ရှားတဲ့အဆင့်ကိုရရှိထားပါတယ်အဲဒီကနေမှတဆင့် No Human Antibiotic မဖြစ်မနေတက်လန်းဖို့လိုအပ်ပါတယ်အဲဒီကနေဒီနီလန်းကိုဆက်ပြီးတက်လန်းနိုင်အောင်ကြိုးစားရမှာပါနောက်ဆုံးမှာတော့ no antibiotics ever မဖြစ်မနေအရောက်သွားကြရမှာပါဒီအတွက်မွေးမြူရေးသမားတွေတမကမွေးမြူရေးကဏ္ဍကြီးတစ်ခုလုံးအပြင်အာဏာပိုင်အဖွဲ့အစည်းတွေကတက်တက်ကြွကြွဆောင်ရွက်ကြဖို့လိုအပ်ပါတယ်